你个人超市困难的庙给你们的人也太慢你们有点的为新面会闹丧的人闹丧的专家我第三个别抓到嘛别把这个庙就完全如意让你们有点的为干嘛人家也毛毛不靠表演大五庙我唱月别在路把这个庙谁要我在路啊哪有嘛别把的哎，国三里面干着了，人家一毛毛变好比的，喏，好比，把现在里面应该嘛叫路，看那路是我们查房那边。现在里说了，唐国呀，可能是阿姑你俩就能来推开的，就能看上阿老老的，后头是王强，啊，新牛就我来改改的。阿姑家都这么一个高级的奶爸妈这样就能把老婆奶奶奶啊哈爸就能特别也特别有钱特别是老 OK 把谁呀都别别呗特别 OK 给那从你那从你要去在这见到谁呀比你如你家一幕谁呀无所撒掉米谷就能买块阿爸的车哟红哥嘿水高高你到阿弥陀佛不念的我阿爹到月拉可听他Thank you.
Aleko. Thank you.
阳光，阳的路门路门。哎呀哎呀，路门。好个吧，哥们！朝鲜可怜的苗，个也比人家太嘛，你妈有眼来不呀？拿手也拿手念吧。哎，端子端菜啊，拿那起手比了马皮的多，吃苗呢马拉木伊。啊，把这些老疙瘩挖出来吃了，我们家给快快呀肉嘛不，他那个便宜肉嘛多，拿的。I think we are a child.
နမနေကိုအနာပေးလို့အမွေမှာဖြစ်ပါတယ်။ဟုတ်ကဲ့ယခုပွဲစဉ်ကိုကျိုးရဖြစ်ကဲကြွယ်ပေးပါတော့ကရင်ပြည်နယ်ခုံတိုင်ရုပ်ဆရာဗရမင်းမောက်ရဲ့တပြည့်ဖြစ်တဲ့ကိုသက်လွင်ကိုကိုသက်လွင်ရဲ့ဆရာအရင်ခေါက်ခေါက်ဖြစ်တဲ့လက်ဝတ်ရဟောင်းကြီးဗရမင်းမောက်ခေါ်ဆရာသိန်းသူကသူတပြည့်သက်လွင်ကိုဆုတောင်းဝေးသစောတပည့်တပည့်ကဲဆွေဝတ်ဆွေဝတ်ထုံးလေးသွားကြည့်အောင်ဆွေဝတ်ထုံရှင်လေးပဲခဏလေးကိုညာเอ้ကရင်ပြည်နယ်မှာထိုးနေတဲ့အချိန်တစ်ဖက်နဲ့ဆူချလာလက်မခံဘူးပဲခြင်းရင်တစ်ဖက်သလုံးပဲမပဲခြင်းရင်ပြန်တိုင်းတာပွဲပြီးမှပဲထိုးနေတဲ့အချိန်တစ်ချမ်းနဲ့လက်မခံဘူးကိုညာအင်းနဲ့ဘယ်လိုလဲကိုညာအီးကမော်လေးတယောက်ငါတော့တယောက်ငါတော့ဟာကိုညာမိုးကဘူးကိုညာမိုးရန်ကုန်ကအဘီရန်ကုန်ကလာရဲ့ကိုရမောကထိုးသားနှူးကိုသဘောချတယ်တယောက်၅တောင်ချင်းမိပေးသလိုလလမောကိုရမောကတယောက်၅တောင်နော်ကိုညာအေးကလည်းတယောက်ကိုညာအီးကလည်းတယောက်ကို၅တောင်ချချင်းမိပေးပါလေခမညာတဲ့ကျူးတဲ့ကျူးတဲ့ကျူးကဲကျွန်တော်တို့ကရင်ပြည်နယ်မှာတခြားနယ်စုပဲချင်းမထိုးခင်နဲ့ထိုးပြီးပေးလို့ရတယ်ထိုးနေတဲ့အချိန်တခြားနယ်ပေးတာကိုခွင့်မပြုပါကဲဝိုင်းလာမနေရယူဇရုတ်တော်ကြီးအသည်ပြေလွတ်မယ်
chi pi sao ni ti ba le Oh, jono lo pan chou dong pwa ka khila phuko dong pan klo ka la ba da bo cha de tyo ko nga dong de ju de ju de ju ka yo da li da ba do pa yi da bong do ကရေ ပြည်တယ်နေ့ လက်ဝဲပွဲနောက်ဆုံးညနောက်ဆုံးအတွဲတချီပဲကြံတော့တယ်မကြံခင်ကျွန်တော်ခွဲခွာရတော့မယ်ကျုံတော့ဆိုလို့ပြောရင်ကျွန်တော်လက်ပွဲလောကသားအဲသူကျွန်တော်လက်ပွဲအဲကကြောကလာဆောအဲသူဆောအဲသူကိုလူပြဝေးခဲ့လက်မိခင် Pagi, quello dove tu è? Tu due, la vuoi cala? So è tu e a pe? E che gioca là? Che io lo piove tu a pe si wabi? Tu la vuoi loga da clare? Lubu yeya! Mau, aye jira, na aye kujibu, tuabo. Alo, tu labo iloga thaleo, paja hai. Ke, chibi aoye. Titi chibi, tu no se no me tu. Pue pide ne, thane o piara me soje miau, ekham biwa. Yeah.
Roman. Oh, the high poison!